American ye dikka ma me Israel ko thaukkan chaung pya da le a ni ne American tamara Joe Biden ye Israel ko twa yauk khe de khee sin bi naw de ya ma be Ukraine ne Israel sit pwae de twa ngwe sat la pan bo be ko tamara Joe Biden ga cha da bale ne mai ko ma American pi tu le ko dai yai pan cha twa khe ba de so ba mai ko ma ဒီပြပကနှစ်ခုစလုံးမှာတွေ့ရတဲ့ရက်ဆက်တန်းကြွမှုတွေအကြောင်းပြောပြထားပြီးဟားမတ်စ်နဲ့ရုရှားသမ္မတဗလာဒီမာပူတင်တို့ရဲ့ချင်းချောက်မှုအန္တရာယ်ကမတူပေမဲ့တူတာတစ်ခုကတော့သူတို့ကအင်္ဂလိပ်ဒီမိုကရေစီတိုင်းပြည်တွေကိုအလုံးစုံချိန်မုန်းပစ်ချင်တာပဲလို့သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။အော်တိုဘာလ20ရက်နေ့မှာအီဂျစ်ကနေရာဖာဂိတ်ကိုဖျက်ပြီးဂါဇာကမ်းမြောင်ဒေသကိုဝင်မဲ့လူသားများစာနာမှုအကူအညီရင်နှန်းအားအခုတော့ဖြစ်တရအနည်းဆုံးကြံ့ကြာမှာဖြစ်ပါတယ်ကြံ့ကြာရတဲ့အကြောင်းရင်းတွေထဲမှာလက်တွေပြင်နေတာလည်းပါတယ်လို့အမေရိကန်အရာရှိတွေကပြောပါတယ်စေကူတာကြီးပစ္စည်းတွေစားနေရိတ်ခါနဲ့တခြားမရှိမဖြစ်လိုအပ်တဲ့ပစ္စည်းတွေပါလာမှာဖြစ်ပါတယ်အော်တိုဘာလ9ရက်နေ့ဟားမတ်စ်ချစ်သွေးကြွတွေရုတ်တရက်တိုက်ခိုက်လို့ဂါဇာဒေသကိုအစ္စရေးတပ်ဖွဲ့တွေတံပြန်ဗုံးကြက်တိုက်ခိုက်လာတာဟာသတင်းတစ်ပတ်ကျော်ရှိလာခဲ့ပြီးဖြစ်ပါတယ်ဟားမတ်စ်တွေထိ ंछ ုပ်ထားတဲ့နယ်မြေတွေကိုတိုက်လေရည်တွေနဲ့လေကြောင်းကနေတိုက်ခိုက်နေချိန်မှာပဲတိမ့်ချီတဲ့အစ္စရေးကြီးတပ်သားတွေဂါဇာကမ်းမြောင်ဒေသကိုဝင်တိုက်နိုင်အောင်အသင့်တင်ထားကြဖို့အစ္စရေးကာကွယ်ရေးဝန်ကြီးကအော်တိုဘာလ19ရက်နေ့မှာမှာကြားခဲ့ပါတယ်ဟားမတ်စ်ထိ ंछ ုပ်နယ်မြေတွေကိုအစ္စရေးတပ်ဖွဲ့တွေအချိန်မီဝင်တိုက်မယ်လို့သတိပေးထားချိန်မှာပဲဂါဇာကိုညာလုံးပေါက်လေကြောင်းတိုက်ခိုက်မှုတွေလည်းပြုလုပ်ခဲ့ပါတယ်ရောက်ပိုင်းကကီယက်ဂျိုသားတွေကိုပေးလို့ရရွှေပေးမယ်လို့အစ္စရေးကတောက်ကြလေးကပြောပါတယ်အစိုးရတက်ခိုးဆောင်တွေမှာလည်းထားပေးမယ်ဒီမျိုးလေးဟာလီဘရိုနဲ့အစ္စရေးနယ်စပ်ကြားမှာတည်ရှိပြီးတော့ပါလက်စတိုင်းရှစ်သွေးကြွတွေကဒုံးကျည်တွေပဲ့ထိန်ဒုံးတွေနဲ့အထက်ထက်ခါကတိုက်ခိုက်နေတာပဲဖြစ်ပါတယ်အစ္စရေးကာဝေးဝန်ကြီးကတော့ဂါဇာနယ်စပ်မှာနေရာယူထားကြတဲ့ခြေပြန်တပ်ဖွဲ့တွေနဲ့တွေ့ဆုံပြီးစီစဉ်ထားကြအသိပြင်ထားကြလို့ပြောကြားခဲ့ပေမယ့်ဘယ်တော့အမိတ်ပေးပြမယ်ဆိုတာတော့ပြောမသွားခဲ့ပါဘူး